ဒီနေ့ကျွန်တော် floor generator ကိုပေါ့နော်ဘယ်လို install လုပ်ရလဲဆိုတာရယ်ဘယ်လိုသုံးရလဲဆိုတာကိုပြောမယ်ဆိုတော့နံပါတ်1 window ပြီးရင်ကျွန်တော် install extension manager ပြီးရင်ကျွန်တော် install extension အဲ့တော့ install extension ကိုနှိပ်ပြီးတော့ကျွန်တော်တို့ဒီ floor generator ရှိတဲ့ file ကို link ရှိနေရလို့ရှာပါနော်ရှာပြီးသွားပြီဆိုရင်သူ select ပြီးရင် open ဒါဆိုရင်ကျွန်တော်ဘာမှလုပ်စရာမလိုတော့ဘူးဒီထဲမှာ right click နှိပ်ပြီးတော့ကျွန်တော်တို့ floor generator ပေါ့နော် add floor generator ကိုဖွင့်ကြည့်ပေါ့အကယ်၍များကျွန်တော်တို့ကဒီ floor generator မပေါ်ဘူးဆိုရင်ဒီကျွန်တော်တို့ရဲ့ဒီ sketchup ကိုပိတ်ပြီးတော့ပြန်ဖွင့်ပါနော်အဲ့လိုမျိုးအခုတော့ပေါ်ပြီးသားဆိုတော့ပိတ်စရာမလိုတော့ဘူးကျွန်တော် floor generator ကိုဖွင့်လိုက်ပြီဆိုရင်ဒီလိုပုံလေးပါလာပြီတော့အဲ့တော့ကျွန်တော်ဒီမှာ 7 ပက်လက်ကြီးဆွဲထားတယ် floor generator ကိုယူလိုက်ပြီးတော့နံပါတ်1ကျွန်တော် floor generator က brick ပေါ့နော်brick ကအပေါ်ဆုံးဟုတ်တယ် brick ကိုယူလိုက်မယ် site က1လက်မဆိုရမ်းသိရကျွန်တော်တပီနဲ့6လက်မလောက်စီယူသားမယ်တပီနဲ့6လက်မပတ်တန်လေးယူသားမယ်ပြီးတော့ကျွန်တော် offset ကို90ရာခိုင်နှုန်း offset တစ်ဝက်စီပေါ့နော်တစ်ဝက်စီစီသွားမှာအဲ့တော့ကျွန်တော်ဆွဲတဲ့ခါကျရင် center နဲ့ corner နှစ်ခုရှိတယ်အလဲကနေအညီစီမယ်ပက်လက် okay ဒါဆိုရင်အုပ်ပတ်တန်လေးရမယ် so great အကယ်၍သာကျွန်တော်အုပ်ကိုအစီစီရနေဆိုရင်0ပတ်တန်ပါနော်0ပေါ့0ဆိုရင်ကျွန်တော်က0ထားပြီးတော့ကျွန်တော်စီမယ်ပါနော် click ဒါဆိုရင်အုပ်ကဒီမျိုးအညီဖြစ်သွားတာပေါ့နော်ဒီမှာဘတ်နှစ်ခုရှိတယ် never mind အဲ့တော့ကျွန်တော်နောက်ခုပါစီမလဲဆိုတော့ဒါလေးကိုဖြတ်လို့ရတယ် delete အဲ့တော့ brick ကိုနားလဲသွားပြီဆိုတော့နောက်တစ်ခုကကျွန်တော်ပါစီမလဲဆိုတော့ကျွန်တော်တို့ကတိုင်းပါနော်တိုင်းကိုကျွန်တော်3ပေ36 36 6လက်မှာ 1.4 okay 1.4ယူလိုက်မယ်ယူပြီးလို့ရှိရင်ကျွန်တော်ကဘာလုပ်မလဲဆိုတော့ဒီကောင်လေးကိုကျွန်တော်စီမယ်ပေါ့နော် click ဒါဆိုရင်တပီပက်လဲခုနအကဲဒီဘက်တောင်းနေစစီမယ်ဆိုရင် okay အောက်ကဒီဘက်ညာဘက်တောင်းစီမယ်ဆိုရင်စီးရဲတောင်းကအညီဒီဘက်ကို fit နေသွားတယ်ပေါ့နော်အကျယ်သွားတယ်အပေါ်တောင်းကကျွန်တော်ဒီဘက်တောင်းယူမယ်ဆိုရင် oh my god so great အကဲများသူ့ကိုလေကျွန်တော်အုပ်လို့ပဲ90ရာခိုင်နှုန်းတစ်စောင်းစီနေတယ်ဆိုရင်ရတာပဲနော် 50% ဟောခဏလေးအဲ့လိုမျိုး back တက်သွားပြီဆိုရင်ကျွန်တော် double click နှိပ်ပြီးတော့ချက်ပြန်ကြည့်ပါနော် click ဒါဆိုစောင်းသွားပြီ back ဟုတ်ပြီနော်သူ့မှာသူ့ရဲ့ back လေးတွေနည်းနည်းရှိတာပေါ့အဲ့တော့90ရာခိုင်နှုန်းစောင်းသွားပြီငကိုတိုင်းကျွန်တော်0ရာခိုင်နှုန်းပြန်ထားရင်ရတယ်အဲ့တော့အလဲကနေကျွန်တော်စီမယ် center အလဲပေါ်ကနေယူလိုက် click အလဲကနေဒီညာယူလိုက်တဲ့အတွက်ညာဘက်ကိုအပေါ်ပေးကြတယ်အလဲကတော့အညီပဲပညာအပေါ်ကတော့နည်းနည်းပိုသွားတယ်အဲ့တော့နောက်တစ်ခုကျွန်တော်က wood ပေါ့နော် wood ကိုကျွန်တော်က48လက်မနဲ့6လက်မ4လက်မလောက်ထားမယ်ပေါ့နော်သူက gut ကိုတစ်ခုနဲ့တစ်ခုကြားအကွာဝေးကိုကျွန်တော်က 1.4 ပေါ့နော်1.8ရှိတယ်ကျွန်တော်တက်ကိုကြတော့ကျွန်တော်က 0.25 ငမ်းမှုတော့အထူငမ်းမှုပေါ့နော်အထူငမ်းမှုယူလိုက်မယ်ပေါ့ပြီးတော့သူ့ကိုလည်းကျွန်တော်ဘယ်ကစီမလဲကွန်နာမရှိဘူးကျွန်တော်စန်တာကစီလိုက်မယ်အဲ့တော့ဒီလေကောင်တက်နဲ့စီလိုက်မယ်โอเคအလဲစီတဲ့အလဲဒီအညီဘက်ဒီဘက်ကိုနည်းနည်းလေးကျွန်တော်ကမျှသွားမယ်ပေါ့နော်အဲ့လိုနည်းနည်းမျှသွားအဲ့တော့ကျွန်တော်ဒီမှာအနေသူ့ရဲ့ gap တက်က25ဒုဆိုတော့ကျွန်တော်ဒီမှာနည်းနည်းတိုင်းကြည့်အောင်ပေါ့နော်အဲ့တော့ဒီနှိမ့်လိုက်မယ်ဒီနေပြီးတော့ဒီအောက်ကနေအပေါ်ကိုတမက်ငတ်မှုတမက်ရှိတယ်ဒီကနေဒီစီကိုဘယ်လောက်ရှိလဲဆိုတော့ 1.8 ရှိတယ်တမက်ဆိုတော့ 0.25 ပေါ့နော်အဲ့တော့ကျွန်တော်တမက်ဆိုတော့ 0.25 ရှိရအောင်โอเคတစ်ခုနဲ့တစ်ခု gap width ဒီတစ်ခုနဲ့တစ်ခုကြားအကွာဝေး depth ဒီအပေါ်2ပေါ့နော်2ကကျွန်တော်ငတ်မှုရှိရအောင်အဲ့ဒါဆိုရင်ကျွန်တော်သူ့ရဲ့ floor generator လေးကိုချက်တော့ပြန်ဆန်းကြည့်အောင်ဆိုတော့48လေးလက်မှအဲ့လိုလေးနည်းလေးအဲ့ဒါလေးရှိတာပေါ့နော်အဲ့မှာကျွန်တော်ကဘာလုပ်မလဲဆိုတော့အခုလက်ရှိကတော့ကျွန်တော်စန်သားစီတာပေါ့အကဲစန်သားမစီပဲနဲ့ကျွန်တော်ကွန်နာစီမယ်ဆိုတော့ရတယ်ဒီဘက်တော့ကွန်နာစီတဲ့ခါကျရင်ဒီဘက်ချမ်းနဲ့စပြီးတော့ဒီလိုမျိုးလေးနည်းနည်းရှိတာပေါ့နော်နောက်အဲ့ဒါမှကျွန်တော် width ကိုကျွန်တော် fix လုပ်လို့ရတယ် width တွေကဘာဖြစ်လဲဆိုတော့ကျွန်တော် fix လုပ်ထားတဲ့ခါကျရင်ဒီခုနဲ့တစ်ခုကဒီဘက်မှာဆိုရင်ဒီဘက်တစ်ချမ်းကနည်းနည်းလေးဟပြီးတော့ပိုနေတာလေးဖြစ်တယ်ပေါ့နော် fix လုပ်လိုက်မယ်ဆိုလို့ရှိရင်မပိုတော့ဘူးမတရားဆွဲဆုပ်ပြီးတော့ညီသွားတော့သူ့ကိုလည်းကျွန်တော်စန်တာနဲ့ပဲထားမယ်ထားပြီးတော့ click ပါနော်ပြဿနာအဲ့ဒါပဲဘယ်ညာနှစ်ခုကိုဆက်စီးလိုက်တဲ့ခါကျရင်အထက်မှာရှိတဲ့ button တွေကမညီတော့ပြန်ဘူးအဲ့တော့ကျွန်တော် fix ကိုပြုတ်ပြီးပြန်ထည့်လိုက်ပါနော် click ဒါမျိုးဆိုရင်ညီသွားတယ်အဲ့ဒီဘက်ချက်မှာနည်းနည်းပို့တော့ပို့ပါစေပါနော်အဲ့တော့ဒါလေးဆိုနားလိုက်ပြီနောက်ကိုစန်နာနားလိုက်ပြီဒါစန်နာကိုပဲနဲ့ကျွန်တော် corner နေပြီးတော့ယူလဲရတယ်ဒီဘက် corner okay တောင်းဝင်အပေါ် corner so great လဲငုံတက်တက်ယူမယ်ဆိုစန်နာပေါ့နော်ဒီအောက်မှာ rotation ရှိတယ်45 rotation ကို
ကျွန်တော်စင်တာနယ်ပဲယူလိုက်မယ်45 rotation 90 rotation တခါကျရင်ဒီလိုထောင်မစီခြင်းအလဲစီနေဆိုရင်ဒီမှာ rotation မှာ90ရှိတယ်ပေါ့နော် okay ဒီနားလေးမှာနည်းနည်းပိုနေတယ်ပေါ့နော်နောက် material ပေါ့အဲ့တော့ material မှာ color ပေါ့နော်ကျွန်တော်တို့က material color လေးတွေကိုမပေးထားဘူးပေါ့နော်မပေးထားဘူးဆိုတော့ကျွန်တော်ခု color လေးတစ်ခုတော့ဒါမှမဟုတ် texture တစ်ခုတော့ပေးကြည့်အောင် wood something ပေါ့နော်ဒီကောင်လေးကျွန်တော်ပေးလိုက်မယ် so great ပေးပြီးသွားပြီဆိုရင်ကျွန်တော်လက်ရှိ color မတီးကဒီပေးထားတဲ့သူလက်ရှိရှိတဲ့ texture အတိုင်းပဲကျွန်တော်ယူမှာအခုကျွန်တော်ဒီ texture ထည့်ထားတယ် project တွေကလည်းဒီ texture ပဲ okay click ဒါဆိုထွက်လာတဲ့ project တွေကလည်းသူ့ရဲ့ color texture အတိုင်းပဲဖြစ်တယ်ပေါ့နော်နောက်တစ်ခုကကျွန်တော်ဗာလဲဆိုတော့ color ပြီးလို့ရှိရင်ကျွန်တော်ဒီ random color ပေါ့နော် sorry current texture ပြီး random texture random color အဲ့တော့ကျွန်တော် random color ကိုဒီနားမှာ click ချက်ပေးလိုက် oh my god so beautiful okay နောက်တစ်ခုတော့ကျွန်တော် random color လေးကိုထည့်ကြည့်အောင် click ဒါပြဒီမှာရှိတဲ့ color pattern နဲ့ဒီမှာရှိတဲ့ color pattern တွေကတစ်ခုနဲ့တစ်ခုမတူဘူးပေါ့နော်ဒါဆိုလည်း error တက်သွားတာခဏလေးပြန်ထည့် so great ဒီမှာသူ color စီတဲ့ပုံစံနဲ့ကျွန်တော် color စီတဲ့ပုံစံတွေကနည်းနည်းလေးကွာတယ်ပေါ့နောက်တစ်ခုကျတော့ကျွန်တော်ဗာလဲဆိုတော့ random texture အဲ့တော့ဒီကနေ click ချနေလိမ့်မယ်ဟုတ်အဲ့ဒါတက်သွားပြန်ပြီ click ချနေလိမ့်မယ်နေပြီးကျွန်တော်တော့လွယ်ဆုံးတန်းကိုထည့်ပြမယ်အဲ့တော့ texture မှာကျွန်တော်က folder ပေါ့နော်ဘယ် texture ယူမလဲဆိုဒီ texture ဒီမှာကျွန်တော်တို့က random texture ယူထားတာဟုတ်ပြီနော် random texture ယူတဲ့အခါကျတော့သူကမေးတယ်ပေါ့နော် random texture ယူမယ်ဆိုရင်ဘယ် folder ကိုယူမလဲဆိုတော့ကျွန်တော်ဒီမှာ texture folder လေးယူခိုင်းတယ်အဲ့တော့ဒီကနေပြီးတော့ texture လေးကိုယူလိုက်ဒီမှာ texture something ပေါ့တစ်ခုကို select လုပ်မယ်လုပ်ပြီးတော့ဒီမှာကျွန်တော် click ထည့်အကယ်၍ကျွန်တော်နှစ်ခုကို select လုပ်မယ်ဟုတ် pattern 3 select oh my god so great အဲ့တော့ဒါဆိုရင် texture ကိုနားလည်ပြီနောက်တစ်ခုက random seed ဆိုတာဘာကိုပြောလဲဆိုတော့ seed ဆိုတာကကျွန်တော်တို့ random ပေါ့နော်ပုံစံလေးတွေဘယ်လိုပုံစံမျိုး1 to 10ပြလို့ရတယ်ဒါမှမဟုတ်1 to 50လောက်ထိပေးကြည့်အောင်50လောက်လည်းပြလို့ရတယ် texture ပုံစံမျိုးလေးဒီကနေကျွန်တော်တို့ random color ပဲပြောင်းလို့ရတယ်ဒီလို color pattern လေးပုံစံလေးတွေ adjust ညှိသွားတာပေါ့နော်ငကိုတိုင်းပဲကျွန်တော်0ပြန်ထားလိုက်နောက် texture size တို့ align long a တို့ random position texture တော့ကျွန်တော်သုံးတယ်ပေါ့နော် random position texture ကိုကျွန်တော်ဘယ်လောက်ထိ position ထားလဲဆိုတော့ sorry random position texture မသုံးဘူး random rotation ကိုလည်းကျွန်တော်မသုံးဘူး random rotation ကိုကျွန်တော်သုံးမယ်ဆိုရင်ကျွန်တော်တို့ထည့်မဲ့ texture လေးတွေကဘာဖြစ်သွားမလဲဆိုတော့ texture လေးက pattern လေးတွေဥတရာလေး direction လေးတွေကျွန်တော်လဲသွားနေတာပေါ့နော် random direction ဆိုရင်ဒါဆိုရင်သူ့ရဲ့ direction လေးတွေဒီလိုအတက်ဒီလိုဆောင်းဒီလိုတက်ဒီလိုဆောင်း random ဖြစ်သွားနိုင်တယ်အဲ့တော့ကျွန်တော် texture ကိုချိန်တဲ့ခါကျရင်ခတ်မှာဆိုလို့မသုံးဘူးပေါ့နော်နောက်တစ်ခုကျတော့ကျွန်တော်ဗာလဲဆိုတော့ဒီထဲမှာ random impact function တို့ပြီးအဲ့ဒီမှာကျွန်တော်အရေးဆုံးတစ်ခုက vray ပေါ့ vray ဆိုတာမျက်နှာပြင်တစ်ခုကိုကျွန်တော်ဒုတစ်ခုထပ်ပြီးတော့တင်လိုက်တာတင်ပြီးတော့အနားလေးကိုဇောင်းလှည့်လိုက်တာကို vray လို့ခေါ်တယ်ကျွန်တော်ဒီကနေပြီးတော့1 by အဲ့လောက်လှည့်ပြီးဇောင်းချုပ်မယ်ပေါ့နော် okay အဲ့တော့ဒီကနေပြီးတော့ click ချက်နှိပ်လိုက်မှာပေါ့နော်နှိပ်တဲ့ခါကျရင်သူကအနားမှာဇောင်းလေးတစ်ခါလှည့်ပြီးသားသူလေးတက်ပြီးသားဒါလေးကိုသုံးလို့ရတယ်ပေါ့နော်အဲ့တော့နောက်တစ်ခုကုန်သွားပြီအရှိကိုတစ်ခေါက်ပြန်သွားမယ်ပေါ့နော်နောက်တစ်ခုကtextureမသုံးတော့ဘူး cancel ကျွန်တော်တို့ကcurrent ပဲယူလိုက်မယ်ပေါ့နော်ပြီးတော့ဒီမှာကျွန်တော်ကတိုင်းမှာဘာပါသေးလဲဆိုတော့ behind the face ပေါ့နော်နောက်မှာbehind ကျွန်တော်ရဲ့ face ကိုနောက်မှာထည့်ပေးတာမလိုဘူးပေါ့နော်နောက်တစ်ခုကျတော့ကျွန်တော် create individual group ပေါ့အဲ့ဒါလေးကတော့လိုတယ်ဥပမာဆိုဒီ create individual group ကိုကျွန်တော်မပါဘဲနဲ့တစ်ခု creation လုပ်ထားတယ်ဒါဆိုရင်အထက်ကိုဝင်ကြည့်လိုက်ရင်ဒီtextureတစ်ခုချင်းစီကပြုတ်ကွဲနေတယ်ပေါ့နော်တစားကြီးဖြစ်နေတယ်ပေါ့နော်အဲ့လိုလိုမဖြစ်ချင်ဘူးကျွန်တော်ကအဲ့ textureတစ်ခုချင်းစီကိုကျွန်တော် group နဲ့ထားခြင်းနဲ့ဆိုရင်အဲ့တော့ create individual group ကိုတော့ကျွန်တော် on ပေးလိုက်ပေါ့နော်အဲ့ဒါဆိုရင်အထက်ကိုဝင်သွားလိုက်မယ်ဆိုရင် textureတစ်ခုချင်းစီကိုကျွန်တော် group ဖြစ်နေတာကိုတွေ့ရလိမ့်မယ် okay ဒါကတော့ကျွန်တော် pattern လေးတွေပေါ့အဲ့တော့ကျွန်တော် click ချက်နှိပ်လိုက်မယ်နေပြီးလို့ရှိရင်ဒီကနေပြီးတော့ time pattern ပေါ့အဲ့တော့ကျွန်တော် pattern လေးတွေအခုဆိုရင်ပြန်စီလို့ရတယ်okay အဲ့ဆို pattern လေးကျွန်တော်စစီကြအောင်ပထမဆုံးကျွန်တော် break pattern တော့နားလိုက်ရောနော် break ကအရန်သိလုံးရကြည့်တယ်ခဏလေးကျွန်တော်12ပေနဲ့6လက်မလောက်ထားပါနော်ပြလို့ဆိုရင်ကျွန်တော်ဆက်မလိုက်ပါဆိုလို့ okay ဒါဆိုရင်ဒါ break ပေါ့နော်
จะใช้ต่อวันนี้ကျွန်တော်ที่จะใช้อยู่ท่าไหร่ so great ဒါဖြစ်နောက်တစ်ခုပြပြီးတော့ကျွန်တော်တိုင်းပါနော်တိုင်းလေးကျွန်တော်တို့က24လောက်24လောက်နှစ်ပေပတ်လည်လောက်ထားကြည့်လိုက်မှာပေါ့နော်ဒီမှာဆိုတော့ okay အဲ့တော့ current color ကြီးမယ်စား random color လေးနဲ့ဆိုပို့လှမယ်တိုင်းပြီးလို့ရှိရင်နောက်တစ်ခုကကျွန်တော် wood so great ဝပြီးရင်ကျွန်တော် wood မှာကြီးကောင်လေးဖြုတ်ထားပါနော်အားလုံးမှာတောင်းလိုက်မှာ okay ဒါ wood ဝပြီးရင်ကျွန်တော်နောက်တစ်ခု pattern လေးက tree ပေါ့နော်ဘယ်လိုပုံစံလေးများရှိသလဲပေါ့ရမ်းသိနေ tree ရအဲ့တော့24ပတ်လည်ပေါ့ okay sorry အမှကျွန်တော်ဘာဖြစ်သွားလဲဆိုတော့ tree မှာကျွန်တော် color လေးမပေးခဲ့ဘူး current ကနေ current color 24 click angle ကို30 degree စောင်းထားတယ်ပေါ့နော်30 degree မစောင်းမနဲ့ကျွန်တော်တို့30 degree ကကောင်းပါတယ်6လက်မဆိုလည်းရတယ်ဥကိုကျွန်တော်ဒီမှာ6လက်မ okay နည်းနည်းများတည်သွားလာပါနော် okay 6လက်မပြီးသွားလို့ရှိရင်နောက်တစ်ခုကကျွန်တော်နောက်တစ်ခုနောက် pattern တစ်ခုပေါ့နော်ရှစ်လက်မ4လက်မသူပေးတဲ့အတိုင်းလေးပဲရှစ်လေးပေါ့အောက်ကနေ 80% oh my god sorry ကျွန်တော်ဒီဓာတ်လေးကို color random color လေးမပေးခဲ့ဘူးဆိုတော့ဒီကနေ current ကနေ random color ကြည့်လို့ရှိလို့လှသွားအောင်ပါနော် okay အဲ့ဒါဆိုရင်နောက်တစ်ခုကျွန်တော် basket weight ကိုကျွန်တော်ဒီကနေ random color လေးပေးလိုက်ပါနော်အဲ့တော့ basket weight ကို random color ပေါ့နော်သူက8လက်မ4လက်မ amazing ဒါ basket weight ရဲ့ type ဒီ basket weight ကကျွန်တော်ဒီ package ကြီးပြားတွေ sorry package ခင်းတဲ့ပုံစံမျိုးတိုင်းပါနော်နောက်တစ်ခုက hip hop oh great ဒါဆိုရင်ကျွန်တော် pattern 2ကို color လေးနဲ့ကျွန်တော်သုံးကြည့်လိုက်မယ် oh my god amazing ဒီမှာ pattern 1 2ပြီးတော့3ပေါ့နော်ဒါ current oh my god so beautiful 3ပြီးတော့4အဲ့တော့ခဏလေးကျွန်တော်ပို့မလုပ်ခင် pattern လေးကိုအောက်ကိုပြန်ယူလိုက်မယ်အဲ့တော့ကျွန်တော်ခုန3ပေါ့နော်3ပြီးတော့ current ကနေခုနနဲ့ပဲ color click so great 4 current ကနေ color click ပို့ပြီးတော့ကျွန်တော် 5 sorry 5မရှိဘူး irregular post sorry pattern လေးထည့်ကြည့်လိုက်မယ်current ကနေ random color so beautiful နောက်တစ်ခုကျတော့ current color ဟဆာကုံကို current color oh my god နောက်ခု outer ကုံဟုတ်ပြီနောက်တစ်ခုကျတော့အဲ့တော့ random color ပေါ့နော် okay အရင် small တယ်အရင်သိတယ်ပေါ့နော်သိတယ်ဆိုတော့ကျွန်တော်သူ့ကိုတပေနဲ့6လက်မလောက်ထည့်လိုက်သိတော့မယ်ဆိုတော့စုလိုက်တာကျွန်တော်တပေပတ်လိုက်လောက်ဆိုရင် sorry အဲ့တော့သူ့မှာရပြီဒါဆိုရင်တပေပတ်လိုက်okay အဲ့တော့နောက်တစ်ခုကဘာလဲဆိုတော့သူ့ကိုလည်းကျွန်တော် current ကို random ရှင်းလေးပေါ့နော်ဘယ်လိုပုံစံလေးပေါ်လာမလဲ finishing clearance နည်းနည်းလေးကြာနေတယ်စစ်ကလေး so beautiful စက်တော်နည်းလေးလေးကျင်တယ်လို့ဖြစ်လာနောက်တစ်ခု
random current ကို random color so beautiful လှရတာ okay နောက်ဆုံးတစ်ခုအမှသူကပြောတာဒီ clipboard ကိုကျွန်တော် vertical wall တွေပဲသူသုံးလို့ရတယ်ပြောတယ်အဲ့တော့ကျွန်တော်ခဏကြော်သွားမယ် reset ဆိုတော့ကျွန်တော် pattern တွေအကုန်လုံး reset ချတာပေါ့နော်ငကိုတိုင်း reset ချပြတာအဲ့တော့ကျွန်တော် vertical wall လို့သူကဆိုရတဲ့အတွက်ကျွန်တော် vertical wall လေးတစ်ခုကိုကျွန်တော်ဆွဲလိုက်မယ်ပေါ့နော် okay အဲ့တော့ vertical wall ဆွဲမယ်ဆိုရင် block january ကနေပြီး clipboard ပေါ့နော်အဲ့မှာ thickness ကလက်မ width က6လက်မအထူပေါ့နော် thickness overlap ကတစ်ခုနဲ့တစ်ခုကိုလက်မဝက်ထက်မှာပေါ့နော် okay ဒီ wall ကိုကျွန်တော် click ချက်နှိပ်လိုက် so many great ကိုနှုတ်ဆက်ကိုပြန်နှိပ်မယ်သူ့ကိုကျွန်တော် color လေးပေးမယ်ပေါ့နော် color ပေးမလားကျွန်တော် texture ပေးမလားအဲ့တော့ texture ကိုယူလိုက်မယ်ယူပြီး open source open ပေါ့နော်ခုနကျွန်တော် texture လေးရောက်သွားပါလိမ့်အဲ့တော့ဒီက texture တစ်ခုကို double click အကုန်လုံးကိုကျွန်တော် select okay so many great တက်ရှာလေးလွှဲနေတယ်ပေါ့နော်ဒါတွေကကျွန်တော်နောက်မှကွက်ကို material ဘိုင်းမှာတော့လောက်မှာပေါ့ဒါဆိုရင်ကျွန်တော်တို့ flow channel နဲ့ပတ်သက်တာပြီးဆုံးသွားပြီပေါ့နော်အားလုံးပဲကျေးဇူးအများကြီးတင်ပါတယ် thank you so much